Okay TBH Labs နဲ့ကြိုဆိုပါရစေ iPhone ပေါ်မှာ Android တင်သုံးလို့ရလားဒီမိကောကဘယ်သူမှတော့မေးတော့မှမဟုတ်ဘူးလို့တော့ထင်တယ်မဟုတ်ဘူးဗျပြန်စဉ်းစားကြည့်ရင်မေးမဲ့သူတချို့တော့ရှိတယ်အဲ့ဒါဘယ်လိုလူတွေလဲဆိုတော့ iOS ကနေပြီးတော့ပြောချင်တာ iPhone ကနေပြီးတော့เนาะ Android ကိုပြောင်းသုံးကြည့်ခြင်းတဲ့သူအဲ့လိုလူတချို့အတွက်ကတော့အဲ့လိုမေးခွန်းမျိုးကဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ iPhone သုံးနေပြီးသားသူတယောက်အနေနဲ့ကဘာဖြစ်လို့ Android ကိုပြောင်းကျင်တာလဲ iOS ကပိုကောင်းတယ်ပိုဈေးကြီးတယ်လို့ထင်ကောင်းထင်လိမ့်မယ်ပေါ့နော်တကယ်တမ်းကအဲ့လိုတော့လေအပြည့်အဝလည်းမဟုတ်ပြန်ဘူးဘာဖြစ်လို့လဲဆိုတော့ iOS မှာမရှိတဲ့ဒါမှမဟုတ် iOS မှာတိတ်မကောင်းတဲ့ freedom တချို့ကို Android သမားတွေကရလေရှိတယ်ဥပမာအဖြစ် iPhone သမားတွေက UI တွေကောင်းတယ်เนาะ user experience တွေကောင်းတယ် ecosystem ကြီးကကောင်းတယ်ဒါပေမဲ့တစ်ဖက်ကပြန်လှည့်ပြီးတော့စဉ်းစားကြည့်လိုက်လို့ရှိရင်အဲ့ဒီ ecosystem ထဲမှာပဲပိတ်မိသွားတဲ့သူတွေလည်းရှိတယ်ပြောရင်ကျွန်တော်လည်းပါတယ်ပေါ့ဆိုတော့အဲ့လိုလူမျိုးတွေအတွက်เนาะ Android ကိုသုံးကြည့်ခြင်းနဲ့ပြောင်းသုံးရမှာလဲကြောက်နေတယ်ဆိုတဲ့သူတွေအတွက် iPhone ပေါ်မှာ Android ဘယ်လိုသုံးကြည့်မလဲအဲ့ဒါကိုပြောပြမယ်ဆိုပထမဆုံးအနေနဲ့ကိုယ့်ရဲ့ web browser ပေါ့နော် Safari ထဲကိုဝင်လိုက်ပြီးသွားပြီဆိုလို့ရှိရင် trygalaxy.com ဆိုတဲ့ကောင်လေးရှိတယ်အဲ့ဒီကောင်လေးကိုနှိပ်လိုက်နော်အဲ့ဒီကောင်လေးကိုနှိပ်လိုက်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ share button လေးရှိတယ်အဲ့ဒီမှာအောက်ကိုသွား add to home screen ဆိုတာလေးကိုနှိပ်လိုက်နော်အဲ့ဒါဆိုလို့ရှိရင်ပြီးရင် add နှိပ်လိုက်ပါနော်ကျွန်တော်စီမှာ add လုပ်ပြီးသားဆိုတော့ DG ပေါ့ကိုယ့်ဘာသာကိုလည်းနာမည်ပြင်ပေးလို့ရတယ်အဲ့ add လုပ်လိုက်ပြီးသားပြီဆိုလို့ရှိရင်ဒီမှာအဲ့ဒါကိုဝင်လိုက်အဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ iPhone ပေါ်မှာ Galaxy phone တစ်လုံးကင်ရတာဘယ်လိုနေလဲဆိုတဲ့ experience ကိုကြည့်လို့ရသွားပြီဆိုတော့ next ကိုသွားokay ဆိုတော့တို့ဒီမှာစာလေးတချို့ရေးပေးထားတယ်ပေါ့နော် This is a simulation of Samsung One UI 4.1 ဒါ One UI 4.1 ပေါ်မှာအခြေခံထားတာမဟုတ်ဘူးအဲ့လိုပုံစံမျိုးဖြစ်အောင်လုပ်ပြထားတာပေါ့နော်ဆိုတော့ iPhone ကနေပြီးတော့ S22 series တို့ Z Flip 4 တို့ Z Fold 4 တို့အဲ့ဒါတွေကိုပြောင်းသုံးကြည့်နေတဲ့သူတွေအတွက်ရည်ရွယ်ထားတာအဲ့ဒီ app တွေကတကယ် app တွေမဟုတ်ဘူးဒါ simulation တက်ပဲအဲ့ဒါကိုပြောပြထားတာနော် okay next နေလိုက်okay ဒါဆိုလို့ရှိရင်ဒီမှာ navigation button home button go back အဲ့ဒါတွေပါ oh my god ဆိုတော့အခုရုပ်တရက်ကြည့်လိုက်လို့ရှိရင်နည်းနည်းဥရွှန်ကြီးဥကြောင်ကြီးလို့ဖြစ်နေတာပေါ့နော်ကြည့်လိုက်တော့ iPhone home screen ကတော့ Android phone screen notification တန်တီဆိုတဲ့တန်လေးအဲ့ဒီတန်လေးကပါဒါ Samsung ရဲ့အတန်လေးပေါ့နော်ဆိုတော့အကုန်လုံးကိုသူက simulate လုပ်ပြထားတာပေါ့ဆိုတော့ဒီမှာဘာတွေပါလဲချက်ကြည့်အောင်အားရmessage ဝင်လာတာကိုလည်းအဲ့လိုဝင်ဖတ်လို့ရတယ် express yourself even better with emoji okay ဒါ iOS မှာနဲ့ Samsung ရဲ့ One UI နဲ့မှာမတူတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေကိုသူတို့အဓိက showcase လုပ်ပြထားတာဒီလို emoji လေးတွေသုံးလို့ရတယ်တဲ့ okay short emoji ကို pair လုပ်လို့ရတယ်စိတ်ဆိုးတယ်ယွန်လဲယွန်တယ်အဲ့ဒါကို anime လုပ်လိုက်ရှော့iOS မှာမရှိတဲ့ဟာတွေတို့ဒီမှာလာကြွေထားတာပေါ့ရသေးမလားဒါဆို group chat home screen ကိုပြန်သွားခြင်းနဲ့ဆိုလို့ရှိရင်အလဲက home button လေးကိုပဲနှိပ်လိုက်မဟုတ်လို့အောက်ကနေပြီးတော့ဆွဲတင်လိုက်လို့ရှိရင် iPhone ရဲ့တကယ် home screen ကိုပြန်ရောက်သွားလိမ့်မယ်နာမည်ကြီးကစားလိုက်တာ generic front one နဲ့မင်းရတယ်ဟာလည်းပြောတယ်မင်းကော generic front one ဆိုပြီးနာမည်ပေးထားတယ်တဲ့စိတ်ကောက်နေတာနော် generic front 2မဟုတ်တာပဲမင်းကျေးဇူးတင်လိုက်အောင်လေ color palette in setting menu okay လုပ်ပေးမယ်တစ်ခုချင်းစီကြည့်ပေးမယ်ဆိုတော့ဒီဘက်ကိုသွားလိုက်မယ်ဆိုလို့ရှိရင်ဒီမှာ Galaxy Flip 4ဒါကြော်ညာလေးတွေပေါ့နော်ဒါကြော်ညာလေးမကြည့်ချင်ဘူးဆိုတော့ object eraser okay ဒါ gallery ထဲရောက်သွားပြီ edit အဲ့မှာမှဒီဟာကိုသွား object eraser ဒီဟာလေးကိုဝိုင်းလိုက် erase လုပ်လိုက် loading လေးခဏစောင့်ပျောက်သွားပြီ done save မိုက်တယ်ကွာနော်ဒါ message ရလဲဆောင်းဝင်နေနော်
message နားမှာကြည့်မယ်ဆိုတော့ဖုန်းခေါ်မယ်ဒါကိုရဲ့ content နေ Hi welcome to the Samsung Galaxy ဆိုတော့ camera လေးကိုဝင်လိုက်မယ်ဆိုလို့ရှိရင်တော့ဒါဒီ camera application ကိုဘယ်လိုသုံးရလဲဆိုတာတွေသင်ပေးမယ် Samsung Galaxy phone တွေမှာဘယ်လို feature တွေပါတယ်ဆိုတာကိုတို့နည်းနည်းကြွယ်မယ်ကြော်ညာလေးတွေနည်းနည်းပြမယ်ပေါ့နော်ဒါဆိုလို့ရှိရင် Galaxy Flip phone မှာဒီလိုမျိုးလေး hands free ပေါ့နော်ဖုန်းကို tripod ပုံစံမျိုးလေးနဲ့ standing ပုံစံမျိုးလေးနဲ့သုံးလို့ရကြောင်းကိုတို့ကြွယ်ပြမယ်ဗျာအဲ့လိုမျိုးလေးပေါ့ Okay setting နဲ့သွားရင်ဘာရှိမလဲ wallpaper and style wallpaper တွေပါတယ်အော်မှာ color palette တွေချိန်လို့ရမယ်iOS မှာမရတဲ့ဟာလေးတွေဒီလို muted အရောင်လေးကြိုက်တယ်ဗျာနော်အဲ့တော့ apply လုပ်လိုက်မယ်အဲ့ဆိုအဲ့လိုဖြစ်သွားပြီလားအဲ့လိုလေးဖြစ်သွားပြီ icon တွေကစအရောင်ပြောင်းသွားပြီပေါ့နော်ဆို icon တွေကိုအရောင်ပြောင်းရုံနဲ့မဟုတ်ဘူးဗျာ theme ပြောင်းနေတယ်ဗျာအဲ့ဆိုရင်လည်း Galaxy theme ထဲမှာ retro theme လေးပြောင်းနေတယ်ဆိုတော့ကိုဖုန်းရဲ့ look and feel ကိုပြောင်းတဲ့ပုံစံမျိုးတွေ customization လုပ်တဲ့ပုံစံတွေပြီးတော့ဒီမှာ smart switch တွေလည်းရှိတယ်ဒီမှာအိမ်ပြောင်းရတာခက်တယ်ပေါ့နော်ဖုန်းပြောင်းရတာလွယ်ပါတယ်ပေါ့တစ်ဖက်ကသူက lightning နဲ့တစ်ဖက်က USB-C နဲ့အဲ့ဒါကိုအဲ့ဖုန်းနှလုံးကိုချိန်လိုက်ပြီဆိုလို့ရှိရင်ဒီမှာ contact တွေ app တွေ setting photo music email calendar alarm reminder whatsapp voice memo lock screen internet document video home screen data from iPhone apps message အဲ့ဒါတွေအကုန်လုံးပါလာမယ်တဲ့အဲ့လိုလေးချိန်ပေးလိုက်ရုံပဲပေါ့နော် okay ဆိုတော့ gallery တွေဝင်ကြည့်အောင်ဒါခုနကကျွန်တော်တို့ပြင်လိုက်တဲ့ပုံokay ဒီမှာ remaster picture အပုံ auto ပြန်ပြီးတော့ enhance လုပ်ပေးတဲ့ဟာပေါ့နော်ကိုကဘာမှရှော့ပြီးတော့ချိန်ပေးနေကြမလို့ပေါ့ဒါ original ပေါ့နော် before ပေါ့ဒါ after ပေါ့မိုက်တယ်နော်မိုက်တယ်နော်ဆိုတော့အဲ့ဒီ feature ကိုမိုက်တယ်နော်ပြောတာမဟုတ်ဘူးအဲ့ဒီ feature တွေပါတာကတော့ကိုရီးယားတော့ reviewer တွေပဲတည်ပြီးသားပေါ့ဒါပေမဲ့ iPhone ကင်နေတဲ့သူတချို့ကသိချင်မှသိမယ်ဆိုတော့ငါတို့မှာဒါမျိုးလေးတွေရှိတယ်ငါတို့မှာဒီလို feature လေးတွေရှိတယ်ဒီလိုသုံးရတယ်ဟာရောဖုန်းလာနေတာခဏလေး speaker ဖွင့်လိုက် hello the experience. Hopefully you found it intuitive and fun to use, but who knows? Maybe we'll see you on the other side. Yeah. ပြီးတော့ quick share ဆိုတဲ့ဟာလေးရှိတယ်အဲ့ဒါက Apple user တွေအတွက်ဆိုလို့ရှိရင်တော့ AirDrop နဲ့ပုံစံတူပေါ့နော်အခုကဒီဇင်ဘာလလည်းရောက်ပြီဆိုတော့ပြောရင် holiday season ရောက်ပြီဗျာဒါပါတော့ခီးတစ်ခုသွားတယ်နော်ဓာတ်ပုံတွေရိုက်ကြတယ်ဗီဒီယိုတွေရိုက်ကြတယ်အဲ့ဒါတွေကိုလွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန် share ခြင်းနဲ့ဆိုလို့ရှိရင် quick share ကိုသုံးလို့ရတယ်quick share နေပြီးတော့ share မယ်ဆိုလို့ရှိရင် airdrop လိုမျိုးပဲ quality မကျဘူးဆိုလို့ကျင်တာဓာတ်ပုံတွေ resolution မကျဘူးပြီးတော့ transfer speed လည်းမြန်မယ်ဆိုတော့အဲ့လို feature မျိုးလေးတွေကိုသူတို့က showcase လုပ်ပေးတဲ့အပြင် user တွေဘက်ကပြန်ကြည့်လိုက်ရင်လည်းအကုန်ချခံပြီးတော့ Android phone တစ်လုံးကိုတော့ဝယ်လိုက်စရာမလိုဘူးဆိုင်မှာခဏတော့တုံးကြည့်တယ်ဆိုတာလေဗျာအများကြီးဟို experience လုပ်ကြည့်လို့ရမှာမဟုတ်ဘူးဆိုတော့ကိုယ့်ဘက်ကကိုယ့်အိမ်မှာကို AC လေးတုံးကြည့်နေတယ်ဆိုလို့ရှိရင်အဲ့လိုလေးတုံးကြည့်လို့ရတယ်ဒါဆိုလို့ရှိရင်Galaxy ရဲ့ game launcher ပေါ့နော်။အမျိုးတွေရှိမယ် Galaxy Store ရောဘယ်လိုပုံစံမျိုးလေးတွေရှိလဲ။ဒီလို game တွေဒီလို app တွေရှိပါတယ်ပေါ့နော်။ဒီလိုတွေသူတို့ season ထားပါတယ်ပေါ့။ဒီလိုသုံးကြည့်ရတာဥမာမကျေနပ်သေးဘူးမလုံလောက်သေးဘူးဆိုလို့ရှိရင် try more လုပ်ချင်တယ်ဆိုလို့ရှိရင် Samsung ရဲ့ experience story ကဘာမှရှိလဲဆိုပြီးတော့ပြပေးမယ်။ကျွန်တော်ကတော့ထိုင်းမှာရှိနေတဲ့အတွက်ထိုင်းက story ပြပေးမှာပေါ့နော်။မြန်မာနိုင်ငံမှာဆိုတော့မြန်မာနိုင်ငံ story ပြပေးမှာတော့မပြောတော့ဘူး။ဒါတော့ကိုယ့်ဘာသာကိုကြည့်လိုက်တော့Okay ဒါတော့ဆိုလို့ရှိရင်တော့download ပြီးလို့ထင်ပါတယ်ဆိုတော့ခင်ဗျားတို့လည်းဒီ iPhone သုံးနေတဲ့အချိန်မှာမှเนาะအကြောင်းမျိုးမျိုးကြောင့်ထားပါတော့เนาะ foldable တွေသုံးကျင်လို့ flip phone လေးတွေကင်ကြည့်ကျင်လို့အကြောင်းမျိုးမျိုးကြောင့် Android ကိုပြောင်းကြည့်ကျင်တယ်ဒါပေမဲ့ပြောင်းရမှာလဲကြောက်တယ် experience ကဘယ်လိုရှိမလဲမသိဘူးဆိုလို့ရှိရင်ဒီ trygalaxy.com ကိုတွားပြီးတော့လေ့လာကြည့်လို့ရပါတယ်ဆိုတော့ခင်ဗျားတို့ရောဒီ Try Galaxy app လေးကိုဘယ်လိုမြင်လဲစမ်းကြည့်ပြီးရင်အောက်က comment ထဲမှာဝင်ရောက်ဆွေးနွေးခြင်းခုံပြီးတော့ရပါတယ် Okay နောက်နေ့မှတွေ့တော့